อ่างเงินนี่แหละเฉยมาลาပြီးတော့လူကိုယ်တိုင်လာတွေ့ပြီးတော့အားပေးစကားလေးပြောတယ်အတွက်အရန်ကိုအားစီတစ်ခွက်ဖြစ်ခဲ့ပါလေဒီနေ့ထောက်ပံ့ငွေတွေပေးတာဦးလေးမမျော်လင့်မဲ့နဲ့ရလိုက်တဲ့အတွက်ကျေးဇူးနဲ့အများကြီးတင်ပါတယ်အခုလိုမျိုးဖြစ်နေတဲ့အချိန်မှာတာကြီးရဲ့ပညာကြီးရလည်းပဲကျောက်ဆင်းမှာအဝေးတင်သွားပြီးတော့ဆောင်ရွက်ဖြစ်နေတာအဝေးတင်စရိတ်ဆိုပြီးမဲ့လည်းပဲသင်္ဃာတင်